ဟောကျေးဇူးတင်ပါတယ်ဥပမာဆိုင်ရတဲ့ကြောင့်နော်ဒီကျွန်တော်လန်နှုတ်ဆက်တဲ့ဒီလူလူလူကျွန်တော်နှုတ်ခွန်းဆက်စကားလေးပြောရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဖြစ်တဲ့အမှုဟာပြည်သူ့ကိုစကားပြောတဲ့အမှုကိုအဲ့တော့ပြည်သူ့ကိုစကားပြောခဲ့လို့ဂျားကနားရယ်ဆိုတဲ့စစ်တပ်ကတရားစွဲလို့ဖြစ်တာ။အဲ့တော့အခုပြည်သူလူထုကိုကျွန်တော်ကအလင်းပြကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေကြီးစတင်ရေးဆွဲစဉ်ကလေးကလိန်ခဲ့တယ်ဆိုတာကိုဘုသက်တေလည်းတင်သွင်းတယ်။နော်သူတို့ပြဋ္ဌာန်းစဉ်ကဒူးရီ58တန်းလို့သူတို့ပြောပေမဲ့တကယ်တကယ်ဥပဒေစဉ်ဆိုရလဲထက်ဒါကောင်စီကောက်တဲ့ချိန်ကြတော့52တန်းကျော်ပဲရှိအဲ့ဒီမှာတွေကလူရည်ကြီးကစပြီးတော့5တန်း6တန်းလောက်ကွာဟနေတယ်ဆိုတော့လိန်လယ်မှုနံပါတ်1ကစပေါ့ကျန်တာတွေကတော့အများကြီးရှိအဲ့တော့ကျွန်တော်ပြည်သူလူထုကိုစတင်ရေးဆွဲစဉ်စတင်ပြီးအတီးပြုစဉ်ကလေးကလိန်လယ်ထားရဆိုတဲ့အကြောင်းကိုကျွန်တော်ဟောတာပြောတာဒါကိုလိန်လယ်ဆိုတာကိုပြောတဲ့အတွက်ကြောင့်လိန်များဟာအချိန်မှာတနက်တွေနဲ့ချိန်ထားတယ်ဆိုတာဒါရှင်းရှင်းကျွန်တော်ကဥပမာနဲ့ပြောပြဘာလို့လဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေပြဋ္ဌာန်းစဉ်ကကျွန်တော်တို့တွေကန့်ကွက်ခွင့်မရှိခဲ့ကံကွယ်မယ်ဆိုတဲ့လူမှန်များဖန်းစီခံရတယ်ကျွန်တော်မိတ်ဆွေတွေအများကြီးအချိန်မှထောင်ကြပါကျွန်တော်ကိုယ်တိုင်တော့ပြေးနိုင်လို့လွတ်တာဘယ်ဒီမို့အချိန်ခံဦးလေးပြင်ဆင်ဖို့ပြဋ္ဌာန်းဖို့ကြိုးစားနေတဲ့အချိန်ကကံကွယ်မှုတွေလုပ်ထုတ်အတွက်ကြောင့်နော်တော့မှန်မှန်ကန်ကန်ပြောပြတာတနက်နဲ့ချိန်မဖမ်းလို့လေးဝါနဲ့ချိန်ဖမ်းလို့လားတနက်နဲ့ချိန်ထားရဆိုတာပြောတာကတမတော်ထိခိုက်တယ်လို့ပြောတယ်ထားလိုက်တော့ကြံနဲ့သူတို့ထိခိုက်တယ်ဆိုတဲ့ပြောတဲ့အချက်လက်တွေကဟဲ့လားတက်ထဲကတက်ဖွဲ့ဝင်တွေပူပြင်းနေတယ်တောကတွေကျွေးနေတယ်ကဲဟုတ်လားမဟုတ်လားမင်းရဖြစ်တဲ့ဖြစ်စဉ်ကတက်တယ်ပဲတကယ်တမတော်ရဲ့ hard land လို့ခေါ်လို့ရတဲ့အသေးနှလုံးမြေစစ်ကြောင်းကြီးတွေရှိတဲ့မင်းမျိုးပြင်ဦးလေးငါမြေကမြို့တော်ကိုဝင်တိုက်တာတော့မှမတိလိုက်ဘူးဆိုကြတဲ့ကကျွန်တော်တို့ပုံပြီးဝမ်းနဲ့ကြည်ခွဲတာကတာမန်ချိန်ဒီမှာဒီလိုတိုက်ခိုက်ရရင်ဒီလိုချက်စရာကောင်းမှာမဟုတ်ဘူးနိုင်ငံတကာရုရှားလိုနိုင်ငံကြီးမှာသွားပြီးတော့မြမတမတော်ရဲ့ဉာဏ်ပညာတွေသွားပြီးပြိုင်ပွဲဝင်နေတဲ့ချိန်မှာတမတော်ရဲ့အကြီးကြီးကိုယ်တိုင်တဲရောက်နေရဆိုတဲ့အချိန်မှာသူ့တမတော်ကြီးရဲ့အမျိုးတွေဖြစ်တဲ့ Heartland ကြီးကိုခတ်တီတီနဲ့အတိုက်ခံရတယ်ဆိုတာကဘလောက်ထိကျွန်တော်တို့တမတော်ရဲ့ကာကွယ်ရေးဆွမ်းမကစီယုံရေးဆွမ်းမကเนาะသူတို့ရဲ့တာဝန်ကျေပြုံမှုအပေါ်မှာတာဝန်ယူမှုဘလောက်ပေါ်ရောက်နေရဆိုတာပေါ်လွင်နေတယ်ကျွန်တော်တို့ကျွန်တော်သားလင်းတာဝန်ယူမှုတာဝန်ခံမှုနဲ့အဆက်တိတ်ခါရှိတဲ့လူတယောက်ဖြစ်မယ်ဆိုရင်ကိုယ်တာဝန်မကျေပြုံမှုအတွက်တာဝန်ရှိတဲ့ယာတို့ကနှုတ်ထွက်တယ်အော်တမတော်ခေါင်းဆောင်တွေကိုလည်းပန်ချားချင်ပါတယ်ကျွန်တော်တို့တမတော်ကြီးဟာမုံမြတ်တဲ့ဂုံတိတ်ခါရှိခဲ့ဘူးပါပေါင်ကွာ58ဝန်းကျင်အထိနော်ကဘာကားလည်းလေးစားတယ်မြမပြည်သူပြည်သားအားလုံးလည်းအောင်တပြေညိုနဲ့လက်ကမ်းကြိုဖို့ချစ်ခင်မြန်တော်မှုတွေရှိခဲ့ဘူးတဲ့တော်တော်အာနာရှင်တွေစပြီးတော့အာနာသိမ့်ပိုက်ပြီးတဲ့နောက်မှာစစ်တပ်ကိုကပိုက်ဆောင်တပ်တစ်ခုအဖြစ်အသုံးပြုပြီးတဲ့နောက်မှာတမတော်ဂုံတိတ်ခါတစ်ဖြည်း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 ကြာဆင်းလာခဲ့တာအခုဆိုရင်စစ်ကြောင်းကြီးတွေရှိကိုတဘုံကလက်နက်ကြီးနဲ့ယူနီဖောင်းအပြည့်စုံနဲ့လာဝိုင်းနေတာတော့ပြည်သူတယောက်ကမှသတင်းမပေးဘူးဆိုကြတဲ့ကတမ်မတော်ကိုပြည်သူထောက်ခံမှုလုံးဝမရှိဘူးဆိုတာပြသလာတာဖြစ်တယ်ဒါတော့ရပြီဟာပြည်သူနဲ့ချုပ်ပြည်သူနဲ့ချုပ်ဆက်ပြောမယ်ဟာနေနော်အဲ့တော့ပြည်သူနဲ့ချုပ်လိုက်ပါပြည်သူလူထုရဲ့ထောက်ခံဟာနေနေပါဦးပြည်သူနော်ဒါသူထောက်ခံတယ်အဲ့တော့ဒီမှာငါရဲတပ်ဖွဲ့ကသူ့ရဲ့စစ်တပ်ကြောင်ပြောမှာကိုလက်မခံခြင်းတဲ့သဘောနဲ့ဆွဲလာတယ်เนาะเนาะအဲ့လိုပေါ့အဲ့တော့ဆက်ပြောတဲ့အစီအစဉ်ပြောမယ်เนาะခင်ဗျားတို့ရုံစောသွားလာထုတ်ရင်ကျွန်တော်ဒီလိုမပြောခင်ဗျားတို့နောက်ကျလို့ပြစ်ဒဏ်ပေးတဲ့အနေနဲ့ကျုပ်စကားပြောလာเนาะအဲ့တော့ဆက်ပြီးတော့အခုကျွန်တော်တရားဆွဲတဲ့ခါမှာကျွန်တော်ပြောတဲ့ကိုကိုချင်းစာရေးတော့ဖြူစင်နဲ့เนาะစစ်ကောင်းဆောင်မရှိဘူးလို့ပြောတယ်မင်းတို့စစ်ကောင်းဆောင်ရှိသလားလို့မင်းကျွန်တော်ကကိုကိုချင်းစာရေးတော့ဖြူစင်နဲ့စေကောင်းအောင်ရှိသလားလို့ကျွန်တော်မေးတယ်။တက်တဲ့ပြန်နိုင်လားဆိုတော့ပြန်နိုင်ဘူး။မပြန်နိုင်ဘူးဆိုရင်နော်စေဘောကြောင့်တည်းမခိုးကြောင့်တက်တဲ့ပြန်နိုင်ဘူးဆိုရင်ဟောဒီလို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 ငါစကားပြောပြီးဝင်မလို့ပြောနေတယ်။ဟေးငါစကားပြောပြီးဝင်မလို့ပြောနေတယ်။ဟဲ့ဟောဟောဟောစစ်တခိုးရောမကောက်ဝင်နဲ့ပြည်သူကိုကောက်ဝင်กว่าမှတ်လားစစ်တခိုးရဲ့တပည့်တွေမလို့နဲ့ပြည်သူကကုစားဆောင်တယ်။ဟဲ့ဘယ်လိုစစ်တခိုးရဲ့တပည့်တွေလို့လဲဘယ်လိုဘယ်လိုလဲဘယ်လိုဘယ်လိုကိုကြီးတိတ်ခါချင်းကြိုက်တဲ့ကောင်နဲ့ရှင်ဘယ်လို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 ကြိုက်တဲ့ကောင်နဲ့ကိုကြီးတိတ်ခါရှင်ဘယ်လိုယူမောင်းဝေးအကုန်ဘယ်လိုရှင်မပြားကြီးကြံနေလေ